သူ့ကိုရှည်ရမ်းပို့မယ်လို့တော့သူကပါပြောလို့ကျွန်တော်ရှည်ရမ်းပို့ရင်ကျွန်တော်ထွက်ပြေးမှာဟုတ်လားအဲ့လိုမျိုးတွေပြန်ပြီးချိန်ချောက်တော့ကပြန်ချိန်ချောက်တာလောက်ကလေးပြန်ချိန်ချောက်မင်္ဂလာပါဒီတစ်ခေါက်မှာလဲဒါဆရာကြီးစိုးလင်းမောင်နဲ့ဒါတသားဟင်းစောဦးတို့ပေါ့နော် CDM လောက်လာပြီးရဲ့နောက်မှာဒါကျွန်တော်ခုနအကြောင်းအရာလေးပြောမိရဲ့အချိန်မှာထပ်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ဟာတွေပေါ့နော်စစ်တပ်ကဘလောက်တိဖြိုဖျက်ဖြစ်နေပြီလဲအဲဒါကျွန်တော်တို့ကတကယ်မကြဘူးတဲ့ဟာတွေဆရာကြီးခုနပြောပြတဲ့ဟာတွေဆိုလဲတကယ်သိလားဟိုအဲအကြောင်းလို့တကယ်စိတ်ဝင်စားစရာကောင်းလို့ပေါ့နော်ထပ်ပြီးတော့စစ်တပ်ရဲ့အခြေအနေမှန်ကိုသိအောင်ဆိုပြီးတော့ကျွန်တော်တို့ဒါစကားပိုင်းထပ်လုပ်တာပေါ့နော်ထပ်လို့တော့အဖြစ်ပြက်ကြုံခဲ့ရတဲ့တကယ်ကိုရွေးကိုပြောပြအောင်ပေါ့နော်ကိုရွေးကိုပြောပြအောင်ဟုတ်သူကိုရွေးတွေပြောပြအောင်ဟိုဆိုတော့ဒီအခုနောက်ပိုင်းဆရာစစ်တပ်ကဘယ်လိုလဲဆိုတော့ဒီကျွန်တော်လည်းတုံ့သက်လို့ရတယ်ဗျာအရင်တော့ဆိုရင်ဒါအောက်ခြေဒီအဆင့်တွေပေါ့နော်အရာရှိတွေစစ်တီတွေကိုသူကအဲ့လိုနေမဲကစပြောပြီးတော့ခိုင်းတာဟုတ်အဲတခုဆိုရင်မင်းကမင်းမလုံနိုင်ဘူးလားမင်းဘာဖြစ်တယ်ညာဖြစ်တယ်အဲ့လိုမျိုးပုံစံမျိုးနဲ့ခိုင်းတာဘယ်လိုပြောဟိုအနိုင်ကျင့်တဲ့ပုံစံမျိုးပေါ့အဲအဲ့လိုမျိုးအထက်ကအထက်စီးနဲ့အဲ့လိုမျိုးပဲခိုင်းတာဒါပေမဲ့အာရာသိမ်းပြီးနောက်ပိုင်းတော်လိုင်းတက်ဖွဲ့တွေရဲ့လက်တံပြောင်မှုတွေကြောင့်မလို့ပေါ့နော်ဘောင်းမြန်နေပြန်ဖြစ်လာစစ်တပ်ရဲ့အခြေအနေကြီးကခေါင်းဆောင်ဆိုတဲ့ကောင်တွေကအောက်ခြေကိုပြန်ဖားနေရတာပြန်ဖားနေရတကယ်တော့အဲ့ဒါပြန်ချော့ပြီးပေါ့တကယ်အဲ့ဆရာကြီးတို့အခုပြောလိုက်တဲ့အကြောင်းအရာဆိုတကယ်ပေါ့နော်အဲ့ကြောင့်အဲ့ဘလိုမျိုးတွေဟိုဟာပေါ့နော်ပြန်ဖားနေရလဲပေါ့နော်တချို့ဟာတွေဆိုရင်အရေးယူသိရင်သားနဲ့မယူတာတွေပေါ့နော်ဆရာကြီးကပြောတဲ့ဟာတွေအဲ့အကြောင်းအရာတွေကျွန်တော်ပြန်ပြောပြပေးဒါပြည်သူလည်းသိအောင်လို့ပေါ့နော်တကယ်အချင်းတွေမှာလူလည်းတော့ကျွန်တော်တို့ဒီစစ်တပ်တွေမှာပေါ့နော်ဒီအာဏာမသိငယ်ကတော့ပြည်သူတွေဟိုဘလိုခေါ်မလဲအောက်လက်ငယ်သားပေါ့အောက်လက်ငယ်သားတွေအထက်ရရှိပိုင်းဆိုင်ရာပေါ့သူပေါ့ခမမာထန်ထန်ပဲမမာထန်ခုခုဆိုရင်မမာထန်ထန်ပဲဟိုအမိစစ်မိန်တွေတော့မိန်တက်ကိုကြုံတော့နေတယ်မိန်ဒါမလို့ရင်ဘာလို့မယ်ဆိုရဲဟာမျိုးနည်းနည်းလေးဖြစ်တာနဲ့ရေးယူမယ်ဖတ်စားမယ်ပေါ့ဟုတ်တယ်ဒီအာနာသိမ့်မြေနာပိုင်းမှာအဲ့လိုမျိုးတက်ထဲမှာလည်းဖီအိုဖျဲတွေဖြစ်လာတယ်အင်အားကြီးလည်းမရှိတော့ဘူးရှိတဲ့အင်အားကိုသူတို့ထပ်မလျော့သွားအောင်လို့ထိန်းနေရတယ်ပေါ့အဲ့လိုထိန်းနေတဲ့အချိန်မှာသူတို့ဟိုရေးယူရမယ်ဖြစ်စဉ်ကြီးကြီးမားမားတွေတော့မှအရေးမိကုန်လည်းပြန်ပြီးတော့အောက်မှာပဲပြီးတော့အောင်ထထနာတော့လည်းမရောက်ဘူးဒီတက်တွင်းမှာပဲပြန်ပြီးတော့တရင်မှုစီစဉ်နေအဲ့လိုဖြည့်ချင်းမလိုက်တဲ့ဟာကြီး4ခုပေါ့လေဘူးကျွန်တော်ဟိုဒီအိမ်တက်တဲ့ဖြစ်စဉ်တွေပေါ့ဒီကျွန်တော်ဆိုင်တက်တက်ကလေးဆိုင်တက်ကိုပြောကျွန်တော်တက်ဟိုခမရနဲ့ခမရနဲ့ကြိုက်ထုတ်ပေါ့အဲ့ဒီတော့အိမ်တက်တဲ့ဖြစ်စဉ်တွေဖြစ်တာပေါ့ဒီစစ်တီကဒီကာကန်ချင်းစစ်တီကစစ်တီကဟိုရှေ့တန်းသွားနေတာဒီအိမ်တက်မှုဖြစ်စဉ်ဖြစ်တဲ့မျိုးသမီးရဲ့ယောက်ျားကခြေတန်းပါခြေတန်းပါနေတာခြေတန်းပါနေတဲ့ဟာကိုဒီနောက်တန်းအကောင်နဲ့သူမိမနဲ့ဒီလူမျိုးတွေဖြစ်တာအင်တက်ပြီးတော့အဲ့လိုအဲ့ဟိုကြွက်မှုပေါ့ဗျာစစ်တပ်မှလို့အဲ့လိုဖြစ်တော့အိုက်စစ်တီကဘယ်နှလားရှိလဲခြေတန်းခြေတန်းမှကြာပြီခြေတန်းမှကျွန်တော်စစ်စင်ရေကိုတို့မင်းတို့နဲ့အတူတူထွက်သွားတဲ့အချိန်မှာအဲ့ဒီကနေစပြီးပြန်မလာတာပြန်မလာနှစ်နှစ်လောက်ဖြစ်သွားတယ်နှစ်နှစ်လောက်တော့ဖြစ်သွားတစ်နှစ်ကျော်နှစ်နှစ်ပေါ့တစ်နှစ်ကျော်အဲ့လောက်နေပြီးတော့မှသူဘလို့အကြောင်းမျိုးကြောင့်ပေါ့နော်ပြန်ရောက်လာနောက်တန်းနောက်တန်းပြန်ရောက်လာတဲ့အချိန်မှာဒီကောင်ကအဲ့လိုကိုပတ်မွေနေတာပတ်မွေနေတဲ့အဲ့ဒီရှေးရန်စစ်တီရဲ့အမျိုးသမီးနဲ့သူကဖြစ်တယ်ဖြစ်ပြီးတော့စစ်ဦးကပေါ့အမျိုးသမီးကကိုဝင်ရတယ်အဲ့တော့ဘယ်သူမှမသိစစ်တီကဟိုအမျိုးသမီးရဲ့ယောက်ျားလုပ်တဲ့သူကလည်းရှေးတန်းမှာရှေးတန်းမှာအခုဖြစ်တဲ့သူကလည်းရှေးတန်းနဲ့ပြန်လာတာရှေးတန်းပြန်လာတာရှေးတန်းပြန်လာတာပြန်လာပြီးတော့မှလည်းဖြစ်နေတဲ့ကိုဝင်ရတာသူလည်းမသိဘူးထင်ပါတယ်အဲ့တကယ်ဟိုမှာစစ်တီကအခြေတန်းကကောင်ကတေသွားတာဒီကင်မီနယ်စစ်စင်ကြီးမှာတေသွားတော့မှနောက်ကမိမအဲ့တော့မှသူတို့တီးတယ်ပေါ့နော်ကိုဝင်3လနဲ့ကြာခဲ့တယ်ဟုတ်ဆိုတော့ဟိုမှာနှစ်နှစ်လောက်ခြေတန်းထွက်နေတဲ့ကောင်ဖြစ်တော့တော့လုံးဝပြန်မလာတဲ့ကောင်ကအဲ့ကောင်ကတေသေးတေသွားတော့သူမိမရှိမှကိုဝင်3လနဲ့ကြံခဲ့တယ်ကြံခဲ့တော့ဘသူကိစ္စလဲပေါ့နော်ဘသူနဲ့ဖြစ်တာလဲပေါ့မစုံတန်းတော့ဒီရဲဘော်တယောက်ပေါ့ရဲဘော်တယောက်နဲ့ဖြစ်တယ်ဆိုတော့တိသွားတယ်လက်တဲ့ပေါ်တယ်ပေါ်သွားတယ်သူကိုယ်တိုင်လည်းဝန်ခံတယ်ဟိုဘက်ကမျိုးသမီးကလည်းပြောတယ်ဒါဘယ်သူမှဖြစ်တာပေါ့မျိုးသမီးကိုလည်းမေးတယ်သူ့ကိုလည်းမေးတာပေါ့စစ်တပ်မှာအစီအတိုင်းပဲတကူဆိုမျိုးသမီးလည်းမှန်ပြောဘာဖြစ်လဲညာဖြစ်တယ်ပြောမှာပေါ့သူအဲ့အချိန်မှာသူအမှန်တိုင်းပြောလိုက်တော့အဲ့တသားတယောက်နဲ့ဖြစ်တယ်ဖြစ်တော့အဲ့တသားကိုမေးတော့လေဝန်ခံသွားတယ်ဝန်ခံတော့အဲ့ဒါကိုသူအမှန်မှန်ဆိုရင်အဲ့လိုဖြစ်စဉ်ကိုဖြစ်လာရင်ထထနာကိုတင်ဒါအရေးယူမှုတွေလောက်ရအောင်ပြေးကြပြီထောင်းသွားကြအောင်ထောင်းထောင်းကြအရင်တော့ထောင်းသုံးနှစ်ကနေအဲ့မှာမျိုးသမီးလောက်တဲ့လူကနှင်းချခံရမှာဟုတ်တယ်တက်ကနေထောက်ခံတက်ကနေနေထောက်ခံအဲ့ဒါကိုသူတို့အဲ့လိုထထနာကိုလည်းဘာမှမတင်ပြဘူးတတိယမှာဘယ်လိုတင်ပြရင်ဒါကြီးကတင်မှုတော့လည်းထိခိုက်တယ်ကျန်တဲ့လူတွေလည်းအကုန်ထိခိုက်မှာအဲ့တော့သူတို့ထိခိုက်မှာကိုသူတို့ယာရူးတွေထိခိုက်မှာကိုကြောက်ပြီးတော့ဒီလိုဖြစ်စဉ်တွေဖြစ်တာတော့မှဟိုစစ်သားတွေကိုဟိုစစ်တီကိုအေးမယူဘဲနဲ့ဒီကိုဝင်ရသွားတဲ့ရဲမျိုးဟိုပါပေါ့
ကျော်ကြီး၅သိန်းပေးပြီးတော့တရားဟုတ်တက်ထဲမှာနေအချင်းချုပ်လုပ်ပြီးတော့ရှင်းထုတ်ပြလိုက်တော့ပြောင်းမှုတွေပါပြီးတော့တိမှာပါဗျဘာကြီးကျွန်တော်ချိန်မှာတော့ဘလို့ဘလို့ဖြစ်တယ်တိမ်မှုကပြောပြီးတော့မှသူ့အတူဖြည့်ရှင်းလိုက်မှာပေါ့အထက်ကမတင်ပဲနဲ့ပြောင်းမှုစင်းလောက်တက်မှာမှုစင်းလောက်တော့တိတော့တိမယ်ထင်တယ်အဲ့တော့မင်းကမနိုင်ပြီးရောဆိုပြီးလွတ်ပေးလိုက်လာတော့မသိအဲ့မှုကဘယ်ဟုတ်မှမတက်ဘူးတက်ထဲမှာနေပြီးသွားတယ်အက်ဆစ်တရားလည်းအခုချိန်ထိရှိတယ်အက်ဆစ်တရားလည်းရှိတယ်သူ့ကိုတကယ်လို့အရင်တော့ဆိုရင်အဲ့လိုနောက်တန်းမှာနေတဲ့ကောင်အသုံးမကျတာဘူးဘာလို့အဲ့လိုမျိုးဖြစ်စင်စီကံချိုးပေါက်တာတို့ပါလို့ဆိုရင်အရင်တော့ဆိုရင်ရှည်တန်းပို့ဟွာလက်တန်းရှည်တန်းမှမနေဘူးရှည်တန်းပို့အဲတကူဆိုရှည်တန်းပို့ထုတ်လိုက်ရအခုကျတော့သူ့ကိုရှည်တန်းပို့မယ်လို့တော့သူကပါပြောလို့ကျွန်တော်တို့ရှည်တန်းပို့ရင်ကျွန်တော်ထွက်ပြေးမှာဟာအဲ့လိုမျိုးတွေပြန်ပြီးချိန်ချောက်တော့ကပြန်ချိန်ချောက်တာလက်ဖက်လေးပြန်ချိန်ချောက်တယ်ဟာကျွန်တော်တို့ရှည်တန်းပို့ရင်ကျွန်တော်ထွက်ပြေးမှာထွက်ပြေးမှာဆိုရင်နောက်တန်းမှာပဲသူတို့ကထားရဲတော့တယ်ဘာအဲ့လိုမျိုးထွက်ပြေးခင်ပို့ပြီးအမှုကကြီးသွားမယ်လက်နက်တွေပါယူသွားတာတို့ပါလို့ပေါက်ကရကြီးလုပ်ပြီးထားခဲ့တာလို့ဆိုရင်ပို့ပြီးရှုပ်ကုန်မှာအဲ့ကြောင့်သူတို့ကဒီစစ်သူကိုအေးလည်းမြူရဲဘူးရည်ယူနိုင်တဲ့အရာဟောမရှိတော့တာသူတို့ကအပြစ်လုပ်တဲ့ကောင်ကိုဘာမှအေးမြူတဲ့ပြင်ကိုပြန်ပြီးတော့ပါချိချောက်ခံနေရတယ်ပြန်ချိချောက်ခံနေရပြန်ဖားနေရတယ်ဟောအဲ့လိုအခြေမျိုးတွေကိုဖြစ်သွားတာအဲ့လိုမျိုးအဲ့ရတဲ့တကယ်ရှိတယ်တကယ်ရှိရဆိုတာလေအခုနောက်ပိုင်းရဲ့အခြေအနေကအဲ့လိုတွေဖြစ်လာဒါလည်းဆိုတော့အုတ်ချုပ်မှုလည်းကောင်းကောင်းမလုပ်နိုင်တော့ကောင်းကောင်းမလုပ်နိုင်တော့အရင်တော့အဲ့လိုမျိုးသိရမလားအဘွေးခိုင်းမြကျွန်တော်ကလုပ်နေအောင်သိရမလားဘာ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 ဆိုပြီးပြန်ပြောလာတဲ့ဟာတွေကပုံများလာဟုတ်တယ်ပုံများလာပြီးရင်မလုပ်နိုင်ဘူးကွာဆိုပြီးတော့ပြန်ပြီးတော့ဒဲစိန်ခေါ်တဲ့ဟာတွေဒဲပြန်ဖြဲတဲ့ဟာတွေပုံများလာအဲ့ဒါလည်းအများကြီးရှိတယ်ဟုတ်အဲ့လိုမျိုးတွေဖြစ်လို့အမှအချင်းချင်းပြန်ပြတ်တဲ့ဖြစ်စဉ်တွေလည်းပုံများလာတယ်ပေါ့နော်ဒါဟိုဟိုဟိုတလောကဆိုလဲဒါကိုတက်လေးဖြစ်စဉ်တွေပါတယ်တက်လာတယ်ပေါ့နော်အဲ့ဘာလေးမလာနဲ့ဘာညာနဲ့ပြည့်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 ကုန်အောင်အဲ့လိုမျိုးဖြစ်စဉ်တွေအဲ့အကြီးတွေပါတွေနားမလဲတော့ဘူးအရန်နေသူတို့တွင်းထဲမှာအုတ်ချုပ်မှုရရဲ့ဖြစ်စဉ်တွေအများကြီးဖြစ်လာတယ်သူဘာသူမင်းအောင်လဲဟိုတက်တွင်းစီးလုံးညင်ညွတ်ရေကောင်းအောင်ဘာပြစ်တယ်ညာပြစ်တယ်ဘလောက်ပဲပြောပြောတကယ်အထဲမှာအခုတကယ်ဟိုဒါတော့ကိုတွေတိတဲ့ဟာမလို့ကိုတွေမတိဘဲနဲ့ကြိတ်ဖြစ်နေတဲ့ဟာကြီးလည်းအများကြီးရှိနေတယ်အဲပြီးတော့ကျတော့ဒီဟာကလေဒါတကယ်တမ်းပြောရင်သူကဒီစစ်စင်နှစ်နှစ်သုံးနှစ်ဆိုတဲ့ဟာကအမှန်တမ်းပြောအခုနောက်ပိုင်းကျမှဒါရိုးနေတဲ့ပုံစံမျိုးကိုဖြစ်သွားပြီအရင်တော့အဲ့လိုမှမဟုတ်လားဆရာကြီးဟုတ်တော့လေးလာထွက်တလာနာတနှစ်ထွက်တနှစ်နာတနှစ်ထွက်တနှစ်နာဒါလိုမျိုးပဲရှိရဗျာအခုကအဲ့လိုမဟုတ်လေသူကတနှစ်ပတ်ချလဲတနှစ်ဒီဒီမှာထွက်ပြီးသွားတယ်နောက်တစ်နေ့နောက်တစ်နေ့ရထွက်သွားတယ်ဗျာတရားခြေတန်းကြီးပဲနောက်တန်းကိုမမြင်ရတော့ဘူးတရားအဲ့လိုမျိုးကြီးဖြစ်လာတယ်အဲပြောကြဂွေနေတာချင်းသွားတယ်နောက်တန်းပြန်မွန်ရအောင်အဲ့တော့ဒီနှစ်နှစ်သုံးနှစ်ဟိုကကြာလာတဲ့ခါမှာနောက်တန်းမှာအဲ့လိုမျိုးကိစ္စတွေဖြစ်တယ်ဗောနော်အဲခုန်ခုန်တို့တိတိတို့ကိစ္စတွေမှာဆိုအဲ့လိုပဲလောက်ကိုင်းကိစ္စဖြစ်တဲ့ချိန်မှာခြေတန်းမှာအဲ့လိုနှစ်ပေါက်အောင်လဲနေရအောင်နောက်တန်းမှာအဲဒီတဲရွေလုတဲ့ကောင်ကကျောင်းစဘာကင်းနေတည်အောင်လားလေလေခွင်းနေအဲရဲမေတွေအဲ့တန်းမှာလိုက်ဖမ်းရတာလိုက်ဖမ်းရတာအချင်းချင်းနေပြဿနာတွေအဲ့လိုမျိုးတွေဖြစ်ညီစွမ်းနာတွေဖြစ်အဲ့လိုမျိုးအိမ်တက်မှုတွေဖြစ်အာညဆိုဟိုအင်ကိုချောင်းကြည့်ရတာနဲ့ဟိုအင်ကိုကင်းဆောက်အောင်ရတာနဲ့တည်အောင်လားအမ CSN နေ RSN နေအဲ့ကောင်နေရာစကြွက်တယ်ဟုတ်တယ်ကြာလို့လည်းမကြုံအောင်ဘူးအဲ့ကောင်တွေအဲ့လိုမျိုးဟာမျိုးတွေလည်းဖြစ်တော့အခုနောက်ပိုင်းဒီစစ်တပ်ရဲ့ဖွဲ့စည်းပုံကြီးကတော်တော်ကိုဟိုရောက်ရက်ခတ်ပြီးတော့ဟိုဖျို့ဖျဲနိုင်သွားအောင်ဗျာဖျို့ဖျဲကြီးအမ်ဒါဆရာရဒါကြွက်ဖို့နဲ့ပြောပြအိမ်တက်မှုနဲ့ပြောပြပါနော်ဒါကလည်းတစ်ခုပါနော်နောက်တစ်ခုကဘလောက်ထိဖြိုဖျဲနိုင်တဲ့ဟာကိုဒါညီကခုနပြောတဲ့အချိန်မှာကိုတို့သတိထားမိရကွာအဲညီလေးအရင်ဖြစ်စဉ်တစ်ခုပြောတဲ့အချိန်မှာညီထွက်လာတဲ့အချိန်မှာပြောတဲ့ဟာပါနော်အဲကျွန်တော်ထွက်ဖို့လုပ်တဲ့အချိန်မှာကင်းသမားအိုက်ကင်းထဲမှာရှိတယ်အဲစကိုင်းရဲ့ကင်းထဲမှာရှိတယ်သူကလည်းဈေးချနေတယ်ကင်းထဲမှာဈေးချနေတယ်ပါနော်ကင်းထဲမှာဈေးချတယ်ဆိုတာကြီးကဒါတကယ်တမ်းပြောရင်ဒါတတော်ကိုဟိုမဖြစ်တဲ့ဟာကြီးဘာလို့လဲဆိုကင်းဆိုတာကျွန်တော်ကလိုက်စရတဲ့အပြိုးเดี๋ยวกินไล่เสร็จเดี๋ยวตัดมาแล้วเนาะอเยจีซ้อมอเยจีซ้อมเนี่ยกินชิ้นเนี่ยกินไล่เสร็จเดี๋ยวไอ้เหล่าမျိုးอเยจีซ้อมเนี่ยออกมาหนีเนี่ยได้ตัวก็บลูเว้ยဖြစ်ๆตู้เย่ใส่แท้มากูอ่ะเจ้าဆိုလည်းရှိတယ်ဗျာသိရမလားအဲတင်နန်းသားဘွားအဲ့လိုကင်းဆောင်ရပြီဆိုရင်ငါတို့ကင်းဆောင်နေတဲ့အချိန်မှာဘယ်သူလာစစ်မလဲမသိဘူးအဲအဲ့လိုအတွေ့ရှိရလေအဲငါတို့မဟုတ်တာလုပ်နေတာတွေ့သွားရင်အဲငါတို့တခုဆလိခိုးတောက်တာပဲဖြစ်ရက်ခိုးတောက်တာပဲဖြစ်မိသွားရင်ဆိုရင်အတွေ့မျိုးရှိအဲအကြောင်းလို့ကင်းချိန်မှာတော့ဘယ်သူမှဘာမှမလုပ်ကြတောင်းတောင်းဘာမှမလုပ်ကြဘာလို့ဆိုကင်းချိန်ပြီးမှပဲကင်းချိန်ပြီးမှလုပ်တယ်ဘာလို့နှစ်နာရီတစ်နာရီဒီလောက်ပဲရှိရအဲ့ဒါပြီးမှလုပ်ချင်းလုပ်မယ်အခုကျအဲ့လိုမဟုတ်ဘဲနဲ့ပေါ်တင်ကင်းချိန်မှာမရှောင်နိုင်တော့ဘူးကင်းချိန်ကင်းတဲ့တုန်းကဆေးချရဆိုစဉ်းစဉ်းစားလို့ကောင်မရဘူးပေါ့နော်အဲ့ဒီဟာမျိုးကိုတကယ်ပြောရင်ဒီအောက်ကဒီကင်းဆောင်ရတဲ့ကင်းသမားလောက်ငယ်သားလားဂီယုံဆိုင်တော့အထက်ကကောင်နေဟုတ်ဒါဒါမြင်တာလေပေါ့နော်အထက်ကကောင်ကလည်းဘာဖြစ်လာလဲဆိုတော့ဒီကောင်နေသူတို့လှုပ်ချင်တာလှုပ်ပြီးတော့ပြဿနာမတည့်ပြီးတာပဲစင်မြင်ပြီးတာပဲငါ့ကိုပြဿနာမချရင်ပြီးတာပဲဆိုပြီးတော့လှုပ်ပေးရတဲ့ပုံစံဖြစ်သွားတယ်ဘာလို့လဲဆိုတော့ညီအဲ့အကြောင်းပြောရချင်းမှာအဲ့စကမ်းမှာအကြီးဆုံးကခရတန်ရင်မူဟုတ်တယ်နော်တူအန်စီခရတိုင်မှုလုပ်နေရတဲ့ခရတိုင်မှုတင်းတင်းဆုံးမှအကြီးဆုံးကောင်အကြီးဆုံးကောင်ရှိတာဒီစကန်းအဲ့နေတဲ့စကန်းရဲ့ရှိမှအဲကင်းတဲ့ထဲမှာအဲ့လိုလုပ်နေရဆိုတာအဲ့တော့ညီလေးအဲ့မှာနေခဲ့ရတော့ဟာညီရဲ့တက်ထဲမှာပေါ့နော်အဲ့ဈေးငွေဈေးဝါနဲ့ပတ်သက်ပြီးတော့ဘလို့မျိုးစိုးစိုးဝါပုံစံမျိုးတွေဖြစ်ဖြစ်မျိုးတွေကြုံခဲ့ရရှိလဲဘလို့မျိုးစိုးစိုးဝါကြုံခဲ့ရတော့
ကျွန်တော်ကဒီ C ကို W1 လို့နော်အင်း W1 ကျွန်တော်အဲ့ရင်တော့ဆိုလို့ရှိရင်ကင်မီနဲ့ဆက်ဆက်ထွက်ထွက်ချင်းပေါ့အင်းကျွန်တော်ကကျွန်တော်ဒါတွေပါတွေတောက်တယ်မသိသေးဘူးလားကျွန်တော်ဘတ်မရင်းနေဘူးအဲ့ဒါတွေနဲ့မရင်းနေဘူးလားဟိုကကျွန်တော်ပရမဘူကြီးပတ်စမန်လောက်တယ်အဲ့ဘူကြီးကသူကသူနဲ့ကျွန်တော်ကအမြဲအောက်ဆင်းနေကြအောက်ဆင်းတဲ့အချိန်မှာအဲရွာတွေကဟိုရွာသားတယောက်ပေါ့သူကအမြဲစိတ်ကြောက်ကြောက်နေတယ်သူနဲ့ဘူနဲ့ပေါင်းလိုက်ပြီးတော့သူကအမြဲစိတ်တသွားကြီးပေါ့စိတ်တသွားကြီးပြီးတော့နောက်ပိုင်းကျသူမသွားတော့ဘူးကြအဲ့အောက်ကိုကျွန်တော်တယောက်လည်းအမြဲသွားခိုင်းတာအဝဲတော့ဈေးဝဲတော့ပြောအမြဲအဲ့စိတ်တသွားဝဲခိုင်းနေအထုတ်ထုတ်ထုတ်နေတယ်ကဟိုလည်းနဲ့အဲ့ရထည့်ပြီးတော့တော့တော့နောက်ပိုင်းကျတော့ကျွန်တော်ဝယ်ပြီးဝယ်ပြီးဆိုသူများကြီးတိလာဟောရဲပေါ်တော့တိအောင်ဒီကကိုယ်ဝယ်လာပြီးပါဘူးဘယ်ကွာလဲဝယ်လာပြီးလို့လည်းမရဘူးလားဒီမြက်ခွက်တွေမြင်နေရအဲ့ဒါဝယ်လာပြီးဝယ်လာပြီးနောက်ပိုင်းကျတော့ဟိုဟာစေးကုန်တယ်လို့ပါစေးနဲ့မှာတော့ရဲလဲမှာတယ်ရဲလဲမှာအောက်မှာရဲဆိုင်ရှိတာဟုတ်အဲ့ရဲလဲမှာတယ်စေးလဲမှာတယ်ကျွန်တော်ဟိုးတောင်ဝုံးဝါနဲ့အဲ့အောက်ကိုတယောက်လဲစင်းစင်းပြီးတော့သွားပြီးတော့အဲ့တော့ဝယ်ပြီးရတယ်အောက်ဘာကောင်းရှိတယ်ပါလဲကျွန်မသိအဲ့ကအဲ့ဒါကကနေချောက်သွားနေအဲ့ခေါင်းဆောင်လုတဲ့သူကဝယ်ခိုင်းတဲ့ဟာကိုအောက်ကလည်းတိတယ်ဟုတ်အဲ့တော့အောက်ကလည်းလိုက်သုံးတယ်လိုက်သုံးတယ်ပြီးရင်အောက်ကလုနေရလဲခေါင်းဆောင်လုတဲ့ကောင်ထိနေစရာအကြောင်းဖြစ်တော့ပြောရတော့မပြောရတော့လူကိုယ်တိုင်ကမမှန်တော့ဘူးပြောကြ तू ကပြောစရာအေးဟိုဈေးမှလို့ပဲသိရမလားကြောက်ကြောက်လို့ဘာလို့မှလို့ပဲနော်ခင်ရကစုံမှလို့အမေဘိုးကြီးမှလိုက်တာလားငါတွေ့လဲဘလောက်ဘိုးဝယ်လာခဲ့ဆိုအဲ့လိုပုံစံမျိုးကိုဖြစ်နေတာပါအဲ့လိုဖြစ်တာတော့နောက်ဆုံးဟိုနောက်ဆုံးကျွန်တော်မလာခင်တော့အဲ့ခရတ်တိုင်မှုဘာသမန်လို့တော့လို့ရှိတယ်တဲ့နေရင်ပေါင်းလိုက်တဲ့အချိန်မှာတရင်မှု2ယောက်ချင်းလာ2ယောက်2ယောက်ပေါင်းပြီးတော့အိုးကရုံကျွန်းထဲမှာသိနိုင်ချာတဲ့2ယောက်အဲတဲ့2ယောက်ပေါင်းပြီးတော့ဘယ်ဘက်တက်လဲဘယ်တက်လဲလုံးပေါင်း2ယောက်ကတရင်မှုအဲ2ယောက်ကတရင်မှုတရင်မှုကကျွန်တော်ခမနေကအရာကြီးတရင်မှုအဲ2ယောက်ပေါင်းပြီးတော့သိနိုင်ချာနေရကျွန်တော်အသိသူ့နာပါဆိုကျွန်တော်တက်မသိဘူးကျွန်တော်လူတွေကမသိဘူးသူအမြဲတမ်းပြီးတော့အဲခိတတိုင်မှုကအမြဲရချာတော့အမြဲကျွန်တော်ရက်သွားဘူးဝယ်ပြီးနေတာပြီးပတ်စံပြန်မပေးဘူးကျွန်တော်ပြန်ဆိုင်ရတယ်ခါလေးကျကျွန်တော်ပြန်ဆိုင်ရတာပြီးပြန်ပြန်လည်းမပေးတော့အဲ့တော့ကျတော့ဟိုစစ်ကောင်းဆောင်မှာဆိုတဲ့သူတွေကအဆပေါ့နော်ဒီလိုမျိုးမူးဝေဆွေးဝါးလက်လက်ဆွေးဝါးတုံးပြီးတော့လုပ်နေတာအဲ့ရှင်းရှင်းပြောရရင်အခုကသူတို့အနေထားဟိုမူးဝေဆွေးဝါးတုံးပြီးတော့စစ်တိုက်နေရဆွဲပုံစံမျိုးဖြစ်သွားပြီပေါ့နော်အဲ့တော့ကျတော့တက်မှာအဲ့လိုမျိုးတုံးနေကြခိုင်းလို့ဘယ်လောက်လောက်ရှိတယ်လောက်ညေးစခန်းမှာဆိုလူကနေရောက်ရှိတယ်တော့ပရမပေါ်တခွဲတခွဲမှာ30လောက်ရှိရော30လောက်ရှိရအဲ့မှာဘယ်နှစ်ယောက်လောက်တုံး30ဟိုဒီစေးတုံးတာ10ယောက်ကျော်လောက်တော့ရှိမယ်အင်းအဲ့တော့တဝက်လောက်ကစေးတုံးကြပြီပေါ့အဲ့ပြီးတော့ဟိုစေးရောအဲ့စေးအရက်အရက်ပေါ့အရက်တောက်တဲ့လူကတော့လွတ်တဲ့လူက4-5ယောက်လောက်ရှိအဲ့စေးတုံးတဲ့လူရက်ချတာစေးတက်ခွဲပေါ့ဘယ်လိုစေးတက်ခွဲပရမပေါ်များဟုတ်ပြန်မူးရရမှာလှုပ်ချင်တာလှုပ်တာဟိုတစ်ခါတော့ကျွန်တော်တို့တက်ရင်မှပေါ်ဖြစ်သွားတယ်ပြဿနာကဟောအရာရှိကိုတဏှာနဲ့ပြင်ပြတာဒီအရာရှိကိုတဏှာနဲ့ပြင်ပြတာဒါနဲ့ဘာမှမပြောမထိပါဘူးအဲ့ဒါကိုကောင်းအောင်ယူလို့လေအဲ့ဒါတဏှာနဲ့ပြတာအဲ့ဒါကိုချုပ်ခဏပဲချလိုက်ရဟောဘာမှအရင်မြူချုပ်ခဏပဲချလိုက်ပြီးတော့ပြန်လုပ်ပြီးလဲဘာလို့သူမှအင်အားမရှိဘူးအင်အားမရှိရောပြိုပြဲဖြစ်နေပြေးရတယ်သူပြားအများကြီးပြပြင်ပြန်မိတယ်ပြင်ပြန်မိတဲ့အချိန်မှာငယ်ရန်ကြောက်တော့သူကစတက်ဥရတိုင်းဆိုလို့ရှိရင်စစ်တောင်ကြမယ်အင်းအဲ့လိုမဟုတ်ဘူးဟာသူကဘာလုပ်လဲဆိုတော့ဖုန်းနဲ့လိုက်ဆက်သွယ်ရရှိရဖုန်းနဲ့လိုက်ဆက်သွယ်ပြီးတော့ချော့ပြောပြီးတော့ပြန်ခေါ်တယ်ပြန်ခေါ်ပြီးတော့ကောင်းကောင်းထားပြီးတော့မှရှင်းမ်းပြန်ပြီးပြန်ဟောဒီကလူပါလဲဆိုတော့အင်အားမရှိဘူးအင်းနောက်ဆုံးဒီတင်တန်းနေပါကြီးကျွန်တော်နောက်ပိုင်းခေါ်တဲ့ရှင်းမ်းတင်တန်းသားဆိုလို့ရှိရင်ရိုက်ခွင့်အောင်ပေးပြရတယ်ဟောစိတ်ညစ်ပြီးတော့ထပ်ပြီးမှဆိုလို့ကျွန်တော်ဟောအရင်ခက်တော့ဆိုလို့ရှင်တော့ချတာလေကြောက်ရတယ်မေဘာမောလာပါကျွန်တော်ခေတော့မှီပါသေးတယ်အိမ်မောင်းခံတာတော့အဲ့ဆိုအောက်ကဘာလို့လို့အထက်ကဘာမှမပြောရတဲ့ပုံစံဖြစ်သွားတာပေါ့အဲ့ကြတော့တေးကြတယ်ဒီကောင်းနေအရှုံးနေရတော့အဆုံးမသက်သေးဘူးလာအောင်မှာဇက်တိုက်ပေါ့နော်အဲ့တော့ကြတော့အခုဆိုရင်ဒါတကယ်ပြောရင်ဒါဒီအကြောင်းအရာတွေဆိုရင်ဒါတကယ်ကိုလေးဖြစ်ရတယ်ပြောပြတာပေါ့နော်တကယ်ကြုံရတယ်လုံးဝလောက်ကြံဒီစေးပြောနေမှာမဟုတ်ဘူးတတ်နေမယ်ဒီနေ့မှာစာချတာပေါ့နော်အဲ့ကြတော့အဲ့လိုပြောပြပြရတဲ့လဲကျေးဇူးတင်တယ်ပြီးတော့ဒါကိုလေဒေါ်လာကြီးတက်ဖွဲ့တွေကဒေါ်လာပြည်သူတွေကသိရရင်အားတက်စရာလို့ပြောလို့ရတယ်ပေါ့နော်အဓိကတော့စစ်တပ်ကစစ်တပ်နဲ့မတူတော့ဘူးအဲ့တော့အဲ့စစ်တပ်ကိုကျွန်တော်ပြန်ပြီးတော့ပြောင်းလဲကြဖို့ပြင်ဆင်ကြဖို့အရင်ရည်ကြီးတယ်ပေါ့နော်အဲတိုင်းတိုင်းမှာအရေးကြီးဆုံးလို့ပြောတဲ့စစ်တပ်ကမဟုတ်တာအလုပ်ဆုံးဟာဖြစ်နေတယ်အဲ့ကြတော့ဒေါ်လာကြီးတက်ဖွဲ့တွေနဲ့ဒီနေရာကိုအစားထိုးပြီးတော့
တကယ်တမတော်ကောင်တရက်ဖြစ်အောင်လုပ်ကြဖို့ဆိုရင်အဲဒီလိုဟာမျိုးတွေကိုလည်းတည်ထားတင်တယ်တည်ထားတင်တယ်ပြီးတော့အခုလက်ရှိစစ်တပ်ရဲ့အခြေအနေအမှန်အတော့ဒါအမှန်ပါပဲပေါ့နော်ဘာဖြစ်လို့လဲဆိုတော့အရင်တော့အထက်ကနေရောဟင်းဝင်ဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးပြောတဲ့အခြေအနေကညီလေးဒါတော့မလုပ်ပါနဲ့ကွာဆိုပြီးတော့တကယ်အပြစ်မှုကြီးကြီးမားမားလုပ်တယ်ဆိုရင်တော့မှလုံးဝဘာမှအပြစ်ပေးအရေးယူခြင်းမရှိတော့တဲ့အခြေအနေဖြစ်သွားပြီပေါ့နော်အဲ့တော့ဒီအကြောင်းအရာလေးတွေကိုလည်းဒါနားထောင်ရရင်ကျင်းနေလိမ့်မယ်လို့ထင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်